မင်္ဂလာပါ MSLE TV ကနေပြန်လည်ကြိုဆိုလိုက်ပါတယ်ပရိသတ်ကြီးကိုဒီနေ့တင်ဆက်ပေးသွားမယ့်အကြောင်းအရာကတော့နမည်ဖြတ်နေတဲ့ရီးစားဟောင်းကိုတတိပေးလိုက်တဲ့မြတ်သူသူရဲ့အကြောင်းအရာလေးပဲဖြစ်ပါတယ်ဒီအကြောင်းအရာလေးကိုမတင်ဆက်ခင်မှာတူတူနေ့စဉ်တင်ဆက်ပေးနေတယ်ဆေးလီရီနဲ့ပတ်သက်တဲ့သတင်းတွေကိုအမြဲမပြတ်သိရအောင် Subscribe Button နဲ့ Notification ခေါင်းလေးကိုနှိပ်ထားပေးပါအောင်ရှင်ပရိသတ်တွေရဲ့အချက်ကိုရရှိထားတဲ့မြတ်သူသူကတော့ချစ်သူဟောင်းနဲ့ပြတ်သွားပြီမယ်ချစ်သူအစ်စ်မထားပဲတကိုယ်ရဲပျော်ပျော်ရွှင်ရွှင်နဲ့ဘဝကိုဖြတ်သန်းနေတာပါဒါပေမဲ့နောက်ွယ်မှာရီးစားဟောင်းတယောက်ကသူမဟာစပွန်ဆာရနေပြီဆိုပြီးတပုတ်လိန်လွင့်ပြောဆိုခြင်းတွေနဲ့ကြုံတွေ့နေရပါတယ်။ဒီလိုပြောဆိုနေတာတွေကိုပြန်လည်ပြောပြခဲ့တဲ့သူကြောင့်တီးခဲ့ရပြီးနောက်မှာတော့သူမရဲ့ Facebook Wall ပေါ်မှာအခုလိုပဲရေးသားလာခဲ့ပါတယ်။နေငါအပေါ်လုတ်ခဲ့တဲ့အကြောင်းတွေတိတ်မပြောချင်လို့ငြိမ်နေပေးခဲ့တာ။ငါကပဲမတရားသဖြင့်ပြစ်ချထားခဲ့တယ်လို့အတနာတွေခံနေတာတီးရနဲ့နေအကြောင်းအင်တာဗျူးမှာမကောင်းတာတစ်ခုတောင်မဖြေခဲ့ဘူး။ငါလက်ခံလို့ငါမှားခဲ့တယ်ဆိုပြီးဖြေသိမ့်နေလိုက်တာ။မကင်းနိုင်တော့ငါကောင်းအောင်နေပေးခဲ့တယ်ခုဒီထက်ပိုပြီးမကောင်းနိုင်တော့လို့ငါကင်းအောင်နေတယ်အဲ့ဒီလောက်နဲ့တော်တင့်ပြီလေငါနဲ့တွေ့တော့ငါလည်းတရားဝင်တန်မိုးရှိရှိငါကတွေ့ခဲ့တယ်တစ္ဆာထားပေးခဲ့တယ်နေအမားတွေအကြိမ်ပေါင်းများစွာလုတ်ခဲ့တာတော့ Facebook ပေါ်တက်မျက်ရည်မချူတက်ခဲ့တော့ငါကပဲရုတ်တရက်ကြီးအောင်မြင်လာမှပြစ်ချတယ်ပြောခံရပြီးနင်းကြတနာစရာလေးပေါ့ရတယ်တီးခံတယ်ဒါလောကတဘာဝမတိကြလို့ပြောတဲ့စကားတွေပဲငါလက်ခံတယ်အခုနင်းမာတာတိတ်တိတ်ပုံဘယ်နှယောက်ပဲထားထားငါနဲ့မဆိုင်ဘူးထားကျင်တဲ့လောက်ထားစိတ်ဝင်စားဘူးငါကစပွန်ဆာရသွားလို့ထားခဲ့တာဆိုပြီးဘာမှမသိတဲ့မင်းကလေးတွေအပေါ်မျက်ရည်ချူပြီးအောက်တန်းလာမကြနဲ့လာမပတ်သက်စေနဲ့နင်းနဲ့ပတ်သက်တဲ့မိသားစုတွေမျက်နှာနဲ့အခုလောက်ပဲရေးမယ်ထက်ဆိုးလာရင်ရှိသမျှတတ်သေးတွေအကုန်တင်ချလိုက်ရင်ဘယ်သူအတွက်မှမကောင်းမှုဖြစ်သွားမယ်ငါတီးခံစိတ်နဲ့ငါဒေါသကိုလာမစွားနဲ့နင်းအပေါ်ထားခဲ့တဲ့စေတနာငါလိပ်ပြငါလုံးနဲ့မိမတယောက်အပေါ်အဲ့ဒီလောက်အောက်တန်းမကြနဲ့အပြစ်တွေမဖော်ခြင်းဘူးဆိုပြီးရေးသားခဲ့တာပါနောက်ထပ်လေအနုပညာရှင်တွေနဲ့ပတ်သက်တဲ့သတင်းတွေကိုတူရိုရဲ့ MSLE TV ကနေအမြဲမပြတ်တင်ဆက်ပေးသွားမှာဖြစ်လို့ Subscribe Button နဲ့ Notification ခေါင်းလောင်းလေးကိုနှိပ်ထားဖို့မမေ့ပါနဲ့နော်အခုလိုအချိန်ပေးပြီးကြည့်ရှုပေးတဲ့ပရိသတ်ကြီးကိုအထူးပဲကျေးဇူးတင်ရှိပါတယ်ရှင်